ဒါမနေတိတ်ခါရှင်တရားရှိပွားယောဂီတော်ရှင်ပေါင်းတို့ဗျာသုဏကာသုမများနဲ့ဝေယဝဆဓမ္မမိသားစုတို့ကိုမေတ္တာပို့တော်မူကြပါစို့ဗျာသာနာသာသနာတော်နှင့်2566ခုနှင့်ကောသာတက္ကရာမြန်မာနှင့်1384ခုနှင့်ဒေါ်လာပြည့်ကျော်10ရက်ခရစ်နှစ် 2020 ဒီဇင်ဘာလ18ရက်စနေနေ့ဒေဇုံအဟာရလူတော်ကိုအမေရိကန်နိုင်ငံကယ်လီဖိုးနီးယားဒီနယ်လေးပူပူဦးမျိုးကျော်ဖြင့်ဘွားဘွားဒေါ်အမာဝန်းဖေဖေဒေါက်တာကျော်မေမေဒေါက်တာဒေါ်အောင်ပါမြင့်မိသားစုတို့ကရေးဖြစ်သူတာမောင်တိဟန်ကျော်ဤ17နှစ်ပြည့်မွေးနေ့တနှစ်ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြု၍စက္ကလူသားပါတဲ့ဖြင့်ဝမ်းမြောက်မှုပေါ်တာတုခေါ်ဆိုတော်မူကြပါကုန်ဗျာတာတုအပါတတိကိုသိစီလျက်ပုံပေသုံးဆောင်လို့ရပါတယ်